ဒီနေ့ PC ဒီစီရတော့ labor ဆွဲတာနဲ့တေးဆွဲတာနဲ့ချက်ချင်းမထွက်ဘူးအဲ့လိုဖြစ်နေတယ်အဲ့ဒါကိုကျွန်တော်တို့အဖြစ်နည်းနည်းသွားရှာကြည့်အောင်14399ကီလိုမီတာပဲရှိသေးတယ်ပလာကောင်းစေဘောကြီးအဲကလေးတာစေဘောပြီးဘာဖြစ်နေလဲဆိုတော့ကျွန်တော်တို့မဖြုတ်ခင်းကွန်မန့်မှာခမန်းပေးကြပါတော့ဘာဖြစ်နေလဲပေါ့ဒီ second မှာဘာဖြစ်နေလဲပေါ့โอเคကျွန်တော်တို့တော့လေလာမယ်ဒီ second မှာဘာဖြစ်ချဲလေးရှိမလဲဆိုဒါပေမဲ့ကျွန်တော်တို့ကဒီဟာကိုအကုန်လုံးဖြုတ်ပြီးတော့ဆယ်ရပါမယ်โอเคကျွန်တော်တို့အရင်ဆုံးစီပိုင်းရင်တိုက်ကြည့်ပါမယ်။ Okay ညီကိုတို့ကျွန်တော်တို့ပြဿနာတော့စစမ်းတာနဲ့တွေးတာပဲဗျာ။ဒီနေထားရင်းနဲ့စီပန်းပြည့်တယ်ဆိုတော့ဟောလုံးဝတော့မယုံ။ဒီမှာနော်စီပန်းတိုင်းတဲ့ဟာနဲ့ကျွန်တော်တိုင်းပြမယ်နော်သေချာကြည့်တာ။ labor ဒီစက်ကဘယ်လိုပြောမလဲဆို labor စဆုံး labor ဆွဲလို့ရှိရင်သေတယ်။ချက်ချင်းမထွက်ဘူး။ထွက်လို့ရှိရင်လည်းတအားကြတယ်ဘုတ်ဖြစ်နေတာပေါ့ဗျာ။ဒါပေမဲ့တအားထွက်ကြတယ်ထွက်နေတယ်ချက်ချင်းမထွက်ဘူးဗျာဘယ်လိုပြောမလဲလေဘာဆွဲရင်ဆွဲတယ်လို့မလိုက်ဘူးအဲ့ဆိုင်ကအဲ့တော့ကျွန်တော်အခုစမ်းကြည့်တော့ဟောရုပ်တော့မယုံနိုင်ဘူးကီလိုမီတာ1400ကျော်ပဲရှိတယ်ဟော3ပါးတော့မသိဘူးတပါးကြော်လေးဒီမှာတပါးကြော်လေးနံပါတ်အနေနဲ့ကြည့်မယ်ဆိုရင်တပါးကြော်လေးပေါ့ဗျာအပေါ်ကနံပါတ်အမဲနဲ့ကြည့်မယ်ဆိုရင်20တော့မပြည့်ဘူးโอเคဗျာဒီနေ့တော့ကျွန်တော်တို့မော်တာလဲပြီးပြီပေါ့နော်ဒီ second မော်တာလဲပြီးပြီဒါမော်တာကျွန်တော်တို့မှာတော့ order မှာ2ရက်ကြာတယ်မော်တာလဲပြီးလို့ရှိရင်ကျွန်တော်တို့စမ်းပြပါမယ်ဒီမှာတော့သူ့ရဲ့ဘာတော့ပြီးသွားပြီနော်โอเค3ပါးကြော်လေးရတယ်ဗျโอเคဗျโอเคဗျအကုန်လုံးဒီမော်တာလေးတစ်လုံးကြောက်ကျွန်တော်တို့ labor ဆွဲလို့ရှိရင်ချက်ချင်းမထွက်တာတို့ labor ဆွဲရင်တေတာတို့ဟာဖြစ်တယ်အခုဆိုရင်အကုန်လုံးဆင်ပြေသွားပါပြီကျွန်တော်ပြမယ်ဆဲရတဲ့ဟုတ်ပဲโอเคဗျဒီနီလန်းလေးနဲ့အားလုံးဆင်ပြေကြပါစေနောက်ထပ်ဗီဒီယိုတစ်ပုဒ်မှာပြန်တွေ့မယ်ဘိုင်ဘိုင်